အားလုံးမင်္ဂလာပါအလန်လိုင်း entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်း entertainment ကနေအစီအစဉ်အလန့်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်နဲ့ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာမေတ္တာမြုပ်နဲ့ရှန်ဒဲလီတက်စကားမှာရဟရန်တစဉ်ဆက်ချူယုံမီမူယာတုတ်တန်တဲ့ပြက်ကြံကြောင်းတီးရပါတယ်။မာလီတိုင်းမိထလာမြို့နယ်ရှန်နယ်လီတက်စကားမှာရရင်တစဉ်ဆက်ချူယုံမီမူယာတုတ်တန်တဲ့ပြက်ကြံသွားကြောင်းဒေတာအပြည်သူများကပြောဆိုပါတယ်။မတ်လ26ရက်မွန်ရယ်7နာရီ30မိနစ်ခန့်တွင်မိထလာမြို့နယ်ရှန်နယ်ကျေးရွာအနီးရှိအချမ်းပဲစစ်တပ်၏ရှန်နယ်လီတက်စကားမှာရရင်တစဉ်သည်ဆက်ချူယုံမီမိထလာမြို့ပြည်သားရရက်ကွက်အတွင်းရှိမူယာတုတ်တန်တဲ့ပြက်ကြံခဲ့ကြောင်းလေမောင်းသူနှစ်ဦးအသက်သေဆုံးခြင်းမရှိပဲထိခိုက်ဒဏ်ရာရရှိထားကြောင်းသိရပါဗျ။မိထလာရှန်တက်လီတက်ကရဲရင်တစဉ်ဆစ်ချွယွမီမဟူရတင်းတိုင်းပေါ်ပြက်ကြတာလေယံမောင်းတဲ့နှစ်ကောင်ကတော့ရွာသားတွေကအပြင်ဆွဲထုတ်ပေးထားတာမသိဘူး။အခုစစ်ခွေးတွေရောက်လာပြီးလမ်းတွေကုန်ပိတ်ထားတယ်ဟုဒေသအပြည်သူတွေကပြောဆိုပါဗျ။အချမ်းပဲစစ်တပ်ဤရှန်တက်လီတက်စကားဒီမိထလာမြို့နယ်ရှန်တက်ကျေးရွာနီးတွင်ရှိပြီးလေကြောင်းအတက်တင်လေတက်စကားဖြစ်ကြောင်းသိရပါဗျ။ဆက်လက်ပြီးတော့စစ်ကောင်စီနဲ့ပူးပေါင်းသောမီဒီယာအဖွဲ့မီဒီကိုမဆိုတိုက်ခိုက်သွားမည်ဟုအေမထမန်3ဘေးချင်းဝါထားပါတယ်။ရခိုင်ပြည်တွင်ရခိုင်တပ်တော်မှလည်းမိတိလက်နက်ခံအဖွဲ့မှလက်မခံကြောင်းလည်းသိရပါတယ်။အာနာသိန်းစစ်ကောင်စီနဲ့ပူးပေါင်းတိုက်ပွဲဝင်နေသောမိတိအဖွဲ့စီမိတိကိုမဆိုစစ်ကောင်စီဘက်တော်သားတတ်မှတ်၍တိုက်ခိုက်သွားမည်ဟုရခိုင်တပ်တော်အေမထုတ်ပြန်သတိပေးလိုက်ပါတယ်။ရခိုင်ပြည်အတွင်းစည်ရဲချီနေများနဲ့ပတ်သက်၍အေကမတ်လ25ရက်နေ့တွင်သတင်းထုတ်ပြန်ခဲ့ရာရင်းကဲ့သို့ပြောဆိုခြင်းဖြစ်ပါတယ်။ရခိုင်တပ်တော်ရည်တည်ချက်အတိုင်းရခိုင်ပြည်အတွင်းမှာရခိုင်တပ်တော် AA ကလွဲပြီးမိဒီလက်နက်ကင်ဖက်စည်းများမရှိစေရဟု AA ကဆိုပါတယ်။ရခိုင်ပြည်အတွင်းမှာမွတ်စလင်များကိုစစ်ကောင်စီကအတင်းအဓမ္မခေါ်ယူစစ်သားစုဆောင်းကာရှေ့ရစစ်မျက်နှာသို့ပို့ဆောင်နေပြီးမွတ်စလင်များအားလက်နက်ကင်ဖက်စည်းတစ်ခုဖန်တီးပေးမည်ဟုသတင်းများထွက်ပေါ်ပြီးနောက်ရခိုင်တပ်တော် AA ကရင်းခဲ့သို့တတိပေးပြောဆိုလိုက်ခြင်းဖြစ်ပါတယ်။အာနာသိန်းစစ်ကောင်စီသည်ရစီတောင်မြို့အတွင်တိုက်ပွဲတင်ဆက်ပေးထားသောမွတ်စလင်များကိုအုံပြုခဲ့ကြောင်းရခိုင်တပ်တော် AA ကပြောဆိုထားပါတယ်။ရင်အပြင်ဖူဒီတောင်မြို့နယ်ရှိမွတ်စလင်များကိုရင်းဒေသအခြေစိုက်စစ်ကောင်စီစကားကစနားမှအဓိကအကျိုးခံကလူမျိုးရေးပြည်ပခဖြစ်ပွားစေရန်ဆန္ဒပြပွဲများဖန်တီးခဲ့ကြောင်းသိရပါသည်။မတ်လ19ရက်နေ့တွင်ဖူဒီတောင်ကမွတ်စလင်များကိုကြိုးကန်ပြီးအေအာအလိုမရှိဟုဆန္ဒပြပွဲများကိုစကားကစနားမှပြုလုပ်ခဲ့သည်ဟုအေအေကဆိုပါသည်။အလားတူမောင်တော်မြို့တွင်လည်းလူမျိုးရေးပြည်ပခဖြစ်ပွားစေရန်ဆန္ဒပြပွဲများဖန်တီးရန်စစ်ကောင်စီကကြိုးစားနေပါသည်။မတ်လ21ရက်နေ့ကလည်းစစ်ကောင်စီသည်စစ်တွေမျိုးကမွတ်စလင်များကိုကြိုးကန်ပြီး AAR အလိုမရှိဟုစာနာပြပွဲများပြုလုပ်ခိုင်းခဲ့ပါသည်။ထို့ကြောင့်ရခိုင်ပြည်အတွင်းနေထိုင်ကြသောလူထုအနေဖြင့်စစ်ကောင်စီဖြစ်ခြင်းသည့်နိုင်ငံရေးထောင်ချောက်အနေနဲ့တဆင်းမကျသွားစေရန်နိုင်ငံရေးအသည့်တမိုင်းတဲမှအတွေ့အကြုံများသင်ခန်းစာများဖြင့်သတိထားနေထိုင်ကြရန်နှင့်စစ်ကောင်စီလုပ်ရများကိုသတိထားစောင့်ကြည့်ကြရန်အလေးအနက်တိုက်တွန်းကြောင်း AAR ကသတိပေးထုတ်ပြန်ထားပါသည်။အာဏာသိမ်းစစ်ကောင်စီသည်၎င်းတို့၏စီးရဲအရာရှုံးနိမ့်နေမှုများကိုအာရုံလွှဲသွားစေရန်ထိရှာလွယ်သောလူမျိုးရေးဘာသာရေးပြိပခန့်များကိုဖြစ်ပေါ်ကြောင်းယခုရပိုင်တွင်ပုံမအားစိုက်ကြိုးပမ်းဆောင်ရွက်နေကြောင်းသိရပါသည်။တတိယနေ့တွင်စစ်ရှုံးစစ်ကောင်စီသည်စစ်မှုထမ်းဥပဒေကိုပြဋ္ဌာန်းပြီးလူမျိုးပေါင်းစုံကိုအတင်းအဓမ္မစစ်သားစုဆောင်သည့်လုပ်ရအားပြုလုပ်လျက်ရှိကြောင်းလည်းသိရပါသည်။အာဏာသိမ်းစစ်ကောင်စီ၏အပြစ်မဲ့အယက်သားပြည်သူများပေါ်အကြမ်းဖက်မှုများစစ်ရဆိုးမှုကျူးလွန်နေခြင်းများနဲ့ရခိုင်ပြည်တွင်လူမျိုးရေးဘာသာရေးပြိပခန့်ဖြစ်ပွားစေရန်ဖန်တီးနေခြင်းတို့ကိုနိုင်ငံတကာအတိုင်းအဝန်မှအချိန်မီကန့်ကွက်အရေးယူပေးကြညာပြီးခဲ့သည့်တပတ်ကျော်ကအေအေမှထုတ်ပြန်တောင်းဆိုခဲ့ပါတယ်ဆက်လက်ပြီးတော့ချောင်းဦးမြုံနယ်မုံရွေးစည်းကိုမိရှုဖြက်စီးခဲ့သောစစ်ကောင်စီတပ်သားများကိုမိုက်ဆွဲတိုက်ခိုက်မှုမှာ၄ဦးသေဆုံးပြီးပောက်ခေါမြို့အမှတ်တရက်ွက်အုပ်ချုပ်ရေးမှုရုံးကိုဖောက်ခွဲတိုက်ခိုက်ကြောင်းလည်းသိရပါတယ်စကိုင်းတိုင်းချောင်းဦးမြုံနယ်မုံရွေးစည်းကိုမိရှုဖြက်စီးခဲ့သောအကြမ်းဖက်စစ်ကောင်စီတပ်သားများကိုမိုက်ဆွဲတိုက်ခိုက်ခဲ့ရာ၄ဦးသေဆုံးခဲ့ကြောင်းBLDF တခွဲအညာမိုင်းအဖွဲ့မှတာဝန်ရှိသူတူကပြောပါတယ်။မတ်လ26ရက်နေ့နာရ10နာရီ30မိနစ်ခန့်တွင်မုံရွေးစည်းကို၂ရက်ဆက်တိုက်မိရှုဖြက်စီးခဲ့သောအချမ်းဘက်စစ်ကောင်စီတပ်သားများကို BLDF တခွဲအညာမိုင်းအဖွဲ့က6ဦးမြို့အဝင်တွင်ဗရိတာမိုင်း3ပွင့်ဖြင့်ဖောက်ခွဲတိုက်ခိုက်ရာစစ်ကောင်စီတပ်သား4ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူများလည်းရှိကြောင်းသိရပါတယ်။မုံရွေးစည်းကို၂ရက်ဆက်တိုက်မိရှုဖြက်စီးခဲ့တဲ့စစ်ခွေးကို6ဦးမြို့အဝင်မှဗရိတာမိုင်း3ပွင့်နဲ့နာရ10နာရီ30မိနစ်ခန့်တွင်BLDF တပ်ဖွဲ့အညာမိုင်းအဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။မျက်မြန်စစ်ခွေးလေးကောင်တည်တယ်။ဒဏ်ရာတဲ့သူတွေလည်းများနိုင်တယ်။ကျွန်တော်ရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်ဟု BLDF တပ်ခွဲ
အညာမိုက်တပ်ဖွဲ့မှတာဝန်ရှိသူကပြောဆိုပါတယ်ထို့သူတက်ခါပြီးနောက်အချမ်းပဲစစ်ကောင်စီတပ်သားများကပြန်လည်ရန်သားပစ်ခတ်ခဲ့ပြီးချောက်မြုံနယ်ထွေးဦးရုံးကိုပြန်လည်ဝင်ရောက်သွားကြောင်းသိရပါတယ်ထို့ပြင်ပဲခူးတိုင်းပောက်ခေါမြုံနယ်ရှိကျေးရွာများကိုမိရှုဖျက်ဆီးနေသောအချမ်းပဲစစ်ကောင်စီတပ်သားများတပ်ဆွဲထားသည့်အမတ်တရက်ခွဲအုပ်ချုပ်ရေးမှုရုံးကိုဖောက်ခွဲတက်ခိုက်ခဲ့ကြောင်းဘာမြူဒရာအဖွဲ့မှတာဝန်ရှိသူကပြောကြားပါတယ်မတ်လ15ရက်နေ့ညာ၈နာရီခန့်တွင်ပေါက်ခေါမျိုးအမှတ်တရက်ွယ်အုပ်ချုပ်ရေးမှုရုံးကိုဘုံခွဲတက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိမရှိကိုအတိမပြုနိုင်သေးကြောင်းသိရပါတယ်ဒီကောင်တွေကရဲရွာတွေစစ်ကြောင်းထိုးပြီးမိရှို့နေလို့ဒေါ်လာရဖွဲ့တွေကမြို့ပေါ်တက်ပြီးစော်တာပါအဲကောင်တွေကရွာတွေဆင်းပြီးမိရှို့နေတာကိုမချေနဲ့လို့လုပ်တာဟုဗာမြူဒရာဖွဲ့မှတာဝန်ရှိသူတူကပြောဆိုပါတယ်အဆိုပါတက်ခိုက်မှုကို PKI 363နဲ့တရင်နဲ့ဗာမြူဒရာဖွဲ့တို့ကပူးပေါင်းလုပ်ဆောင်ခဲ့ပြီးမြို့ပေါ်ရှိရက်ွက်အုပ်ချုပ်ရေးမှုရုံးများနဲ့စစ်တပ်ကတဆွဲထားသောရုံးများကိုဥတီတိုက်ခိုက်သွားမည်ဖြစ်ကြောင်းသိရပါတယ်။ဆက်လက်ပြီးတော့မုံမောင်မြို့နယ်မြို့သစ်ကုံတော်ကြီးရွာရှိခမရ38မြို့ဝတိုင်ရင်စခန်းကို KIA ကတိုက်ခိုက်သိမ်းပိုက်ကြောင်းသိရပါတယ်။ကချင်ပြည်နယ်မုံမောင်မြို့နယ်မြို့သစ်ကုံတော်ကြီးရွာရှိခမရ38မြို့ဝတိုင်ရင်စခန်းကို KIA ကနံနက်ပိုင်းတွင်တိုက်ခိုက်သိမ်းပိုက်ရရှိခဲ့ကြောင်း KIA သတင်းရင်းမြစ်ကပြောဆိုပါတယ်။မတ်လ15ရက်နေ့မုံမောင်မြို့နယ်မြို့သစ်ကုံတော်ရှိစစ်ကောင်စီခမရ38မြို့ဟာတရင်စကနဲ့ခမရ320တရင်တို့ကို KIA ဥဆောင်သောတော်လိုင်းရဲတပ်များကစတင်တိုက်ခိုက်ထိုးစစ်ဆင်ခဲ့ကြောင်းမတ်လ26ရက်နေ့နာနေပိုင်းတွင်ခမရ38မြို့ဟာတရင်စကကိုတိမ့်ပိုက်ရရှိကြောင်းသိရပါတယ်။မုံမောင်မြို့နယ်မြို့သစ်ကုံတော်ခြေဆိုင်ခမရ38တရင်ဌာနစကကို KIA ကမနက်9:40မိနစ်မှာတိမ့်ပိုက်ပါတယ်။အခုထပ်ပြီးခမရ320တစကကိုဆက်လက်တိုက်ခိုက်နေပါတယ်ဟု KIA သတင်းရင်းမြစ်ကပြောဆိုပါတယ်။လက်ရှိတွင်စစ်ကောင်စီတပ်ကလေချောင်းပစ်ကူများဖြင့်ပုံကျဲခြင်းလက်နက်ကြီးများပစ်ခတ်ခြင်းများကိုစစ်တိုက်လုဆောင်နေကြောင်းတိုက်ပွဲအသေးစိတ်အခြေအနေများဖြစ်သောစစ်တပ်ဖက်မှဒေသုံထိခိုက်မှုနှင့်လက်နက်သိမ်းဆည်းရရှိမှုအခြေအနေများကိုလက်တလောတိုက်ပွဲပြင်းထန်နေ၍မသိရှိရသေးဟု KIA သတင်းရင်းမြစ်ကရှင်းပြပါသည်။ဆက်လက်ပြီးတော့မတရားတွင်စစ်ကြောင်းထိုးနေသည့်စစ်တပ်ကစစ်ပေးရှောင်နေရာများကို RPG ဖြင့်ပစ်ခတ်မှုကြောင့်ပြည်သူ၅ဦးဒဏ်ရာရရှိကာကျေးရွာ၅ရွာကိုစစ်တပ်ကမိရှို့ဖျက်ဆီးလိုက်သည့်ဖြင့်နေအိမ်63လုံးပြကျကြောင်းသိရပါသည်။မာလေးတိုင်းမရီယာမြို့နယ်အတွင်းစစ်ကြောင်းထိုးနေသည့်အကြမ်းဖက်စစ်တပ်ကစစ်ပေးရှောင်ပြည်သူများကို RPG ဖြင့်ပစ်ခတ်ခြင်းကြောင့်ပြည်သူ၅ဦးဒဏ်ရာရရှိပြီးစစ်တပ်ကကျေးရွာ၅ရွာကိုမိရှို့ဖျက်ဆီးရာနေအိမ်63လုံးပြန်ကျခဲ့ကြောင်းမရီယာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကပသတင်းတာဝန်ခံကပြောပါရယ်မတ်လ23ရက်နေ့နံနက်9နာရီခန့်ချိန်မရီယာမြို့နယ်ငါးလုံးပြည်ကျေးရွာမှအင်အား60ခန့်မှစစ်တပ်စစ်ကြောင်းတန်ခါကျေးရွာမှအင်အား50ခန့်မှစစ်ကြောင်းနဲ့တဖန်ကိုင်းကျေးရွာမှအင်အား100ခန့်မှစစ်ကြောင်း၃ကြောင်းသည်မတရားမျိုးနဲ့အရှိချမ်းကြီးခြေရွာများကိုစစ်ကြောင်းထိုးစီးနှင်ခဲ့ကြောင်းသိရပါတယ်။အချမ်းပဲစစ်တပ်စစ်ကြောင်း၃ကြောင်းသည်ရင်းနှီးနှံတဲ့ဆယ်နိုင်ခန့်တွင်စိတ်သာခြေရွာမှနေရင်၄၄လုံး၊အုံကုံခြေရွာမှနေရင်၃လုံး၊ကွေကြီးခြေရွာမှနေရင်၁၀လုံး၊ကျွဲ့တက်ခြေရွာမှနေရင်၁လုံး၊ကျွဲ့ကြခြေရွာမှနေရင်၁လုံး၊စုစုပေါင်းနေရင်63လုံးကိုမိရှုပ်ဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်။ရင်းနှီးမွန်းလွဲတနိုင်ခန့်တွင်အချမ်းပဲစစ်ကောင်စီတပ်သားများကစိတ်သာရွာနဲ့ကျွဲ့ကြရွာအနီးစစ်ဘေးတိမ်းရှောင်နေသောပြည်သူများကို RPG ဖြင့်ပြစ်ခတ်ခဲ့သောကြောင့်စိတ်သာကြေးရွာမှပြည်သူ၅ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။